ဖြူစင်းနေဆိုတာဘာလဲအေးအကျေကြီးပြောမိသွားပြီရှက်စရာကြီး white discharge လို့ခေါ်တဲ့အဖြူစင်းခြင်းဟာရှက်စရာမဟုတ်ပါဘူးနော်ပုံမှန်အဖြူစင်းခြင်းဟာကျန်းမာတဲ့ခန္ဓာကိုယ်ရဲ့လုပ်ငန်းဆောင်တာတစ်ခုပဲဖြစ်ပါတယ်မိမကိုတဘာဝအားဖြင့်တန့်ရှင်းစေပြီးတော့ဘက်တီးရီးယားနဲ့ဆဲပေတွေကိုဖယ်ရှားပြီးကာကွယ်ပြီးတဲ့ဇီဝကမ္မဖြစ်စဉ်ကိုအဖြူစင်းတယ်လို့ခေါ်တာပဲဖြစ်ပါတယ်။ဘာကြောင့်အဖြူစင်းတယ်ဆိုတာကိုလေ့လာလိုက်ကြရအောင်နော်။အဖြူစင်းခြင်းကိုပုံမှန်အဖြူစင်းခြင်းနဲ့ပုံမှန်မဟုတ်တဲ့အဖြူစင်းခြင်းဆိုပြီးတော့နှစ်မျိုးခွဲခြားနိုင်ပါတယ်။ပုံမှန်အဖြူစင်းခြင်းဆိုတာကရာသီလာနေစဉ်အတွင်းမှာဟော်မုန်းတက်တွေပြောင်းလဲသွားတဲ့အခါမှာပြီးတော့ရာသီစက်ဝန်းရဲ့အလယ်မှာသားကိုကျွေးတဲ့အချိန် ovulation လို့လည်းခေါ်ရပေါ့နော်။အဲ့ဒီအချိန်မှာပြီးတော့ကိုဝင်ဆောင်ချိန်နဲ့ချစ်ကြည်နူတစ်တီတူနေတဲ့အချိန်တွေမှာဆိုရင်အဖြူရောင်အရေးကြီးကြဲကြဲနဲ့အဖြူစင်းတာပုံမှန်ပဲဖြစ်ပါတယ်ရှင်။ပုံမှန်မဟုတ်တဲ့အဖြူစင်းခြင်းဆိုတာမှာတော့ yeast infection လို့ခေါ်တဲ့မှုကြောင့်အဖြူစင်းတဲ့အခါမှာအရောင်ကဝါချင်းချင်းဖြစ်မယ်ပြီးတော့အရေကပြစ်မယ်ရားရံမယ်bacterial vaginosis လို့ခေါ်တဲ့ bacteria ကြောင့်အဖြူစင်းတဲ့အခါမှာအနံ့ကငါးညီနဲ့နေရမယ်အရောင်ကတော့အဖြူရောင်မဟုတ်ဘဲနဲ့မီးကိုရောင်ဘက်ကိုသွားမယ်ပြီးတော့လိမ်မတဆင့်ကူးစက်တဲ့ sexually transmitted infection တွေကြောင့်အဖြူစင်းတဲ့အခါမှာအရောင်ကစိမ့်တိမ်ဝါတာတာတွေဖြစ်မယ်ပြီးတော့အနံ့နေရလဲနံမယ်ဒီလိုမျိုးခြေနေလို့ရှိရင်တော့ပုံမှန်မဟုတ်တဲ့အဖြူစင်းခြင်းလို့သတ်မှတ်နိုင်ပါတယ်ရှင်